ဒီမှာလာပြီတချင်းစာသားမပြီးဘူးเนาะကျွန်တော်ပြီးလို့ရှင်တယ်ဆိုတော့ခုနကျွန်တော်ပြောတဲ့အတိုင်းပေါ့နော်ဒီ pro version ကိုသုံးပြီးတော့ဒါလေးကို80 90လောက်ထားပြီးပေါ့နော်အဲ့ဒါဆိုရင်တချင်းစာသားလေးပို့ပြီးတော့ပြည်ပြနေတာကိုတွေ့ရမှာเนาะဟယ်လိုမင်္ဂလာပါဒီနေ့မှာတော့ကျွန်တော် AI နဲ့တချင်းကာဘာဘယ်လိုလုပ်ရလဲဆိုတာကိုကျွန်တော်လာပြောပြမှာဖြစ်ပါတယ်โอเคအရင်ဆုံးပေါ့နော်ကိုလိုချင်တဲ့ကိုကာဘာလုပ်မဲ့တချင်းပေါ့နော်ကျွန်တော်တို့ကွန်ပျူတာဒါမှမဟုတ်ဖုန်းထဲမှာရှိရမယ် MP3 file ဖြစ်ရပါမယ်เนาะကျွန်တော်ဆက်ထဲမှာတချင်းမရှိတဲ့အတွက်ကျွန်တော် YouTube ကိုတွားပြီးတော့တချင်း download ယူမှာဖြစ်ပါတယ်ကျွန်တော်ဒီဖန်သားနှမ်းတော့တချင်း download မှာဖြစ်တဲ့အတွက်ကျွန်တော် share ကိုနှိပ်တယ်ပေါ့နော်ပြီးရင် link ကို copy ယူတယ်ကျွန်တော် browser ကိုတွားတယ်ပြီးရင် YouTube video ကို download ဆိုပြီးတော့ရေးပြီးတော့ရှာမယ်ပေါ့နော်โอเคဒီနေရာမှာ website တွေကျွန်တော်အများကြီးတွေ့ရမှာပေါ့နော်ကျွန်တော်ကโอเคတချင်း download ပြီးတော့ဆိုရင်တော့ကျွန်တော်တို့ဘယ်ကိုသွားမလဲဆိုရင်ကျွန်တော် Suno AI ကိုသွားမှာဖြစ်ပါတယ်ဒါကကျွန်တော်ခုနစမ်းထားတဲ့တချင်းပေါ့နော်โอเคကျွန်တော်နောက်တစ်ပုတ်အသစ်လောက်မှာဖြစ်တဲ့အတွက်ဒါတွေကိုအကုန်လုံးဖြစ်လာမှာပေါ့နော်โอเคကျွန်တော်တို့ဘယ်ကိုသွားမလဲဆိုရင်တော့ဒီမှာအပေါင်းနဲ့ audio ဆိုတာလေးကိုတွေ့ရမယ်ဒါလေးကိုနှိပ်ပြီးတော့ဒီမှာ upload ဆိုတာလေးကိုနှိပ်တယ်ပြီးရင်ခုနကကျွန်တော်တို့ download ထားတဲ့ချင်းပေါ့နော်ကျွန်တော်ကဖန်သားနိုင်တယ်ဆိုတော့ဒါကို select မှတ်ပြီးတော့ open နှိပ်တယ်ဒီနေရာမှာကျွန်တော်က full song ကိုရွေးလိုက်တယ် continue နဲ့ကိုနှိပ်တယ်ဒီမှာ AI ကတချင်းစာသားတွေကိုသူထုတ်ပြီးတယ်ပေါ့နော်သူကြားတဲ့အတိုင်းတချင်းစာသားတွေကိုသူထုတ်ပြီးတာတယ်တချင်းစာသားရောတချင်းရဲ့စတိုင်တွေရောသူထုတ်ပြီးတယ်ပေါ့နော်ဒီမှာခဏဆောက်လိုက်ရမယ်ဒါမဟုတ်ကျွန်တော်တို့ကြော်ရလို့ရတယ်ပေါ့နော်ဒါပေမဲ့ကျွန်တော်ကမကြော်ဘူးခဏဆောက်လိုက်မယ်ပေါ့နော်အင်တာနက်ကတိတ်မကောင်းလို့လားမသိနည်းနည်းကြာโอเคဒီမှာတချင်းစတိုင်ရလာပြီပေါ့နော်တချင်းစာသားရောစတိုင်ရောရလာပြီဆိုတော့ဒီ continue ကိုနှိပ်မယ်ဒီမှာတချင်းစာသားရလာပြီပေါ့နော်ဒီမှာ AI ကသူကြားတဲ့အတိုင်းတချင်းတွေကိုသူထုတ်စာသားတွေကိုထုတ်ပေးတယ်ပေါ့နော်မှားတာရှိလဲရှိကောင်းရှိနေတယ်ပေါ့နော်ကိုကအမှန်ပြင်ချင်ရင်ဒီတချင်းစာသားတွေကိုအမှန်ပြင်မယ်ဆိုရင်လည်းဒီအချိန်မှာဒီနေရာမှာလာပြင်လို့ရတယ်ပေါ့နော်ကျွန်တော်ကအစမ်းထုတ်မှဖြစ်တဲ့အတွက်ကျွန်တော်ပြင်မနေတော့ဘူးပေါ့နော်သူထုတ်လာတဲ့အတိုင်းပဲကျွန်တော်သုံးမယ်ဒါပေမဲ့ဒီစတိုင်နေရာမှာကျတော့ကျွန်တော်နည်းနည်းပြောင်းအောင်ပေါ့နော်ကျွန်တော်နည်းနည်းလေးထွင်ချင်တယ်ပေါ့အတိုင်းကျွန်တော်အဟောင်းအတိုင်းကျွန်တော်မလို့ချင်တဲ့အတွက်ကျွန်တော်နည်းနည်းလေးထွင်အောင်ပေါ့နော်โอเคပြီးသွားပြီဆိုရင်တော့ကျွန်တော်တို့အောက်မှာmain ကလေးအတန်လားယောက်ျားလေးအတန်လားရွေးလို့ရတယ်ဒါကဒီနေရာမှာကျတော့ဒါကဘာလဲဆိုရင်တော့ဒီမူလအတန်နဲ့ပေါ့နော်မူလတချင်းအတန်နဲ့ဟိုအနည်းဆက်ဆုံးဘယ်လိုပြောမလဲမြန်မာတချင်းဆိုရင်လည်းအတန်အပီပြင်ဆုံးလိုချင်ရင်တော့ဒါလေးကိုမြင့်မြင့်လေးထားပြရမှာပေါ့နော်အများဆုံးထားပြရမယ်ဟို80 90လောက်ထားပြရမှာပေါ့နော်အခုသူ25ရာခိုင်နှုန်းထားရတယ်ဒါမဲ့ဒီကောင်ချိန်ဖို့ကလည်းဒီ pro 3မှရမှာပေါ့နော် pro version 3မှရမယ်ကျွန်တော်ကအခု free သုံးနေတဲ့အတွက်ဒါလေးကိုချိန်လို့မရပါဘူးเนาะချိန်လို့မရတော့ကျွန်တော်တို့ဒီအတိုင်းပဲသုံးအောင်ပါเนาะ okay ပြီးရင်ကျွန်တော် create ဆိုတာလေးကိုနှိပ်လိုက်မယ်တချင်းစားလို့နေပါပြီဒါကကျွန်တော်အရင်ကဆန်းထားတဲ့တချင်းတစ်ပုတ်ဖြစ်ပါတယ်
Okay ကျွန်တော်တချင်းမပြီးခင်ပေါ့နော်အရင်ကကျွန်တော်စံထားတဲ့တချင်းတွေကိုကျွန်တော်နားထောင်ကြည့်အောင်ကျွန်တော်မိုးတက်နိုင်တချင်းကိုကျွန်တော် hard rock တချင်းစတိုင်နဲ့ကျွန်တော်ပြောင်းထားတဲ့တချင်းပေါ့နော်နားထောင်ကြည့်အောင်စတိုင်နဲ့ပြောင်းလာတော့သူတီလုံးနဲ့ကျန်းလာတာကိုတွေ့ရမှာနော်တေချာနားထောင်ကြည့်ရင်တီလုံးငကိုဒီမင်းကျုံဒါတော့မူလအဝေးဆုံးရှင်တဲ့လွမ်းနေတယ်လို့ တချင်းပေါ့နော်ဒီမှာနဲ့ဟိုတင်းတယ်ကျွန်တော်စတိုင်ပြောင်းတော့တီလုံးနဲ့ကျန်းလာတာပေါ့နော်ဒီမှာလာပြီတချင်းစာသားမပြီးဘူးเนาะကျွန်တော်ပြီးလို့ရှင်တယ်ဆိုတော့ခုနကျွန်တော်ပြောတဲ့အတိုင်းပေါ့နော်ဒီ Pro version ကိုသုံးပြီးတော့ဒါလေးကို80 90လောက်ထားပြီးပေါ့နော်အဲ့ဒါဆိုရင်ဒီတချင်းစာသားလေးပို့ပြီးတော့ပြည်ပြနေတာကိုတွေ့ရမှာเนาะဒီလိုကတော့မိုက်တယ်ဒီတချင်းမှာလည်းကျွန်တော်hard rock စတိုင်နဲ့ပြောင်းလာတာပေါ့နော်သူကတချင်းကလုံးကြီးဟိုလုံးဝကြီးကိုမပြောင်းသွားဘူးနော်ဒါပေမဲ့သူမူလအတိုင်းလည်းသူထားပေးတယ်ပြီးတော့ကိုလိုချင်တဲ့စတိုင်ကိုလည်းသူနည်းထည့်ထားပေးတယ်ပေါ့နော်ဟိုတချင်းကလုံးကြီးကိုမပြောင်းသွားဘူးပေါ့နော်โอเคခုနကျွန်တော်လှုပ်ထားတဲ့ချင်းရပြီပေါ့နော်နားထောင်ကြည့်အောင်ရှင်ပါလေတဲ့ဒီလေဟန်နေလေဘာမီညာတဲ့ဝါဘာရောပုံမနူတဲ့မေရှိပါတီစီတိုင်းနဲ့ဘီစိတ်တဲ့တင်ငိုင်ခွေတဲ့မောင်နဲ့ဆွေမုန်းတဲ့ကြမဲ့ဟန်နာတဲ့လီတဲ့လေဝါလည်းနဲ့လာโอเคခုနကျွန်တော်ပြောတဲ့အတိုင်းပေါ့နော်တချင်းပြင်လို့ရှင်တယ်ဆိုရင်တော့ Pro version ဝယ်ပြီးတော့ဒါလေးကို80 90လောက်ထားလိုက်စီရင်အဆင်ပြေသွားမှာပေါ့နော်ဒီဗီဒီယိုမှာတော့ဒီလောက်ပါပဲနောက်ထပ်သိချင်တယ်လို့လည်းရှိလို့ရှိရင်လည်းcomment မှာရေးခဲ့ပေးပါဒီဗီဒီယိုမှာတော့ဒီလောက်ပါပဲပေါ့နော်အားလုံးပဲကျေးဇူးတင်ပါတယ် bye bye